ရုပ်ရည်ယူပကရှိရဲ့ညီမလေးတွေကိုသူတို့ကစော်ကားရယ်ပြုမှုတွေရိုင်းဆိုင်တယ်ထိကပားရေကပားတွေလုပ်တယ်မူးလိုက်ရင်လည်းသူတို့ပြောတော့ဆက်တယ်အဲ့လိုမျိုးကြီးကြုံခဲ့ရတယ်ပေါ့အားနေတဲ့အရာကြီးကိုတည်ရတဲ့ခေါင်းငုံမခံမှုရင်းရင်သာနဲ့ဒါသူဒီဖွဲတွေကနေပြီးထွက်ခဲ့ဖို့ဖိတ်ခေါ်ကြမှာရဲ့အခုဒီပြောရမှာကျွန်တော်ဒီညီမလေးလေးတငယ်ချင်းတွေညီကောင်မရောညီမလေးနေနဲ့ဗာများပြောချင်တယ်ပြောချင်ပါရဲ့ညီမထက်ငယ်သူလည်းရှိလို့ကြီးရသူလည်းအများကြီးရှိခဲ့တယ်သူတို့ဒီဘက်ကိုပြေးကြည့်တဲ့သူတွေအများကြီးရှိခဲ့တယ်အဲ့မဲ့သူတို့ခက်ခဲတဲ့သူတွေလည်းဒီဘက်ပြေးဖို့အဆင်မပြေသူလည်းရှိရောရှိမယ်ဒါပေမဲ့ချာမဝင်ကျင်တဲ့လူတွေလည်းညီမရပြီးတော့တက်မလို့နဲ့လာပြီးတော့မှလို့ပြောချင်ပါရဲ့လေဝနဲ့စနစ်ကြောင့်တားမှုတာအလင်းဝင်ရောက်လာသူလူငယ်များအားအသိပညာပေးစကားပြောပြနိုင်ပါရန်တင်ပြပါခင်ဗျာမင်္ဂလာပါရှင်ကျွန်မကတော့ဒီမိုကရေစီနောင်သတင်းဌာနကသတင်းတောက်ဤတင်စားပါကျွန်မအခုမန္တလေးနန်းတွင်းမှာအခြေစိုက်တဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုရောက်နေတာပါကျွန်မနောက်မှာမြင်တွေ့နေရတဲ့မြင်ကွင်းကတော့ PDF တွေအစုလိုက်ပြုံလိုက်အလင်းဝင်တဲ့အခမ်းအနားကိုကျင်းပနေတာဖြစ်ပါတယ်ဒီကနေ့မှာဆိုရင်နိုင်ငံတော်ရဲ့စေတနာမှကိုနားလည်သဘောပေါက်ပြီးအကြမ်းဖက်လက်နက်ကိုင်အဖွဲ့အသီးသီးကနေလက်နက်ချအလင်းဝင်ရောက်လာသူ900နီးပါးကိုတာဝန်ရှိသူတွေကလက်ခံကြိုဆိုပြီးမိဘအုပ်ထိန်းသူတွေထံပြန်လည်အနှံတဲ့အခမ်းအနားကိုကျင်းပနေတာဖြစ်ပါတယ်အလင်းဝင်ရောက်လာတဲ့ PDF တွေကတော့ကြား409ဦးမ48ဦးစုစုပေါင်း919ဦးဖြစ်ပါတယ်သူတို့ဟာလူငယ်အများစုဖြစ်ကြတာတွေ့ရပါတယ်အခမ်းအနားမှာအလင်းဝင်လာတဲ့သူတွေနဲ့အတူပါလာတဲ့လက်နက်ခဲယံကိုခင်းချင်းပြတ်ထားတာလည်းတွေ့ရပါတယ်ဒီကနေ့အခမ်းအနားကိုမန္တလေးတိုင်းဝန်ကြီးချုပ်ဦးမျိုးအောင်အလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်မှူးချုပ်ထွေအောင်အပါအဝင်တာဝန်ရှိသူတွေတက်ရောက်ကြပါတယ်အမားကိုအမှန်မြင်အလင်းဝင်လာကြတဲ့လူငယ်တွေကိုတိုင်းဝန်ကြီးချုပ်နဲ့တိုင်းမူအပါအဝင်တာဝန်ရှိသူတွေကညီအကိုမောင်နှမရင်းချာရီပမာနှွေးထွေးပြူငါစွာကြိုးဆိုကြပြီးလိုက်လံနှုတ်ဆက်ခဲ့ကြသလိုစုချင်းငွေတွေလည်းချီးမြှင့်ခဲ့ကြပါတယ်။ပေါ်တဲ့တောင်ထဲမှာနေပြီးတော့ညီမတို့အပြီးကိုပြောရသဘောပေါက်ဘဝရဲ့လုံခြုံမှုရှိတယ်နော်။ကိုယ့်ရဲ့အများကြီးပုံပြောကျန်တာတွေပြောရှိတယ်နော်။အဲ့ဒါမျိုးဒီမှာအသက်ကလည်းငငယ်လေးရှိတယ်ဟုတ်လားနော်။လို့မိဘတွေကဘယ်တော့ဝမ်းသာဟုတ်လို့နော်။ဟုတ်နိုင်ငံတော်သမ္မတဦးမင်းအောင်လှိုင်က PDF တွေအလင်းဝင်လာကြဖို့ဧပြီလ20ရက်နေ့မှာနိုင်ငံတော်သမ္မတရုံးမှာပြုလုပ်တဲ့ပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးမှာထိသိမ်းပြောကြားခဲ့ပါတယ်။သမ္မတပြောကြားပြီးရပိုင်းအလိုမှာအခုလို PDF တွေအစုလိုက်အပြုံလိုက်အလင်းဝင်တဲ့ပွဲကိုကျင်းပနိုင်ခဲ့တာပါ။ဒါဟာအလဲပိုင်းတိုင်းစစ်ဌာနချုပ်မှာအခုမှပထမဆုံးအကြိမ်ပြုလုပ်တာမဟုတ်ပါဘူး။ပြီးခဲ့တဲ့မလ19ရက်နေ့တုန်းကလည်း PDF 900ကျော်အစုလိုက်အပြုံလိုက်အလင်းဝင်လာလို့တာဝန်ရှိသူတွေကကြိုဆိုပြီးမိဘအုပ်ထိန်းသူတွေထံလွှဲပြောင်းပေးရခဲ့ပါသေးတယ်။ဒါအပြင်ပြီးခဲ့တဲ့ဧပြီ17ရက်နေ့တုန်းကလည်းမင်းကုန်းအခြေဆိုင်ပလာဖ PDF ကဒုတာဝန်ခံအပါအဝင်15ဦးဟာလက်နက်6လက်ခဲယံ3000နဲ့အတူအလင်းဝင်လာခဲ့ပါသေးတယ်။အင်အားရ15ဦးလို့သာအမြင်ရနေတဲ့ဆိုပေမဲ့မင်းကုန်းဒေသလိုစကိုင်းတိုင်းရဲ့အချက်ချာဒေသတစ်ခုက PDF ဒုကောင်းဆောင်ကိုယ်တိုင်အလင်းဝင်ရောက်လာတဲ့ဆိုတာအောက်ခြေမှာစိတ်ဓာတ်တွေခံယူချက်တွေရိုက်နှဲလာပြီးငါတို့ရက်တီချက်တွေမှားနေပြီးရေရှည်မရက်တီနိုင်ဘူးလို့ထင်မြင်လာကြလို့သာဖြစ်ပါတယ်။လက်ရှိအချိန်မှာဆိုရင်နိုင်ငံတော်သမ္မတဦးမင်းအောင်လှိုင်ကအစိုးရရဲ့ရပ်ပေါင်း100အတွင်းမှာ PDF တွေအလင်းဝင်လာကြဖို့နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေငြိမ်းချမ်းရေးဆွေးနွေးဖို့အတွက်ဖိတ်ခေါ်ထားပါတယ်။ဒီကနေ့အခမ်းအနားအပြီးမှာမိဘနဲ့သားသမီးလက်ချင်းချိတ်လို့တရားကိုတရားအားပေးစကားတွေပြောရင်အိမ်ပြန်လန်းကိုအတူတူရှောက်လန်းသွားကြတဲ့မြင်ကွင်းဟာမြင်ရသူတိုင်းကိုကြည်နူးမှုအရေးတွေဖြန့်ကျက်ပေးနေတယ်လို့ပါပဲ။အမောင်တို့ကိုကြော်ပြပြီးအလင်းဆက်တွေနဲ့အတူနှွေးထွေးတဲ့အင်ကေယာစီကိုပြန်သွားကြတဲ့မြင်ကွင်းလေးဟာတကယ်ကိုတမိုးရှိလာတဲ့မိသားစုပြန်လဲစုံစည်းခြင်းအမတ်တရတစ်ခုဖြစ်နေတော့မှအသေးကြပါပဲ။ကျမတို့ဒီမိုကရေစီနောင်သတင်းဌာနအနေနဲ့နောက်ဆုံးရသတင်းအချက်အလက်တွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးသွားမှာပါဒီမိုကရေစီနောင်သတင်းဌာနရဲ့သတင်းတွေကို TikTok Daily နဲ့ YouTube တို့မှာကြည့်ရှုအားပေးနိုင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ရေးစမားခြင်းနဲ့ပြည့်စုံကြပါစေရှင်